ကဲအားလုံးမင်္ဂလာပါဒီနေ့ Adobe After Effects ကိုအသုံးပြုတဲ့ညီကောင်မောင်နှမများအတွက်user interface အကြောင်းကိုကျွန်တော်ရဲ့ YouTube channel မှာရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ Adobe After Effects CC 2020ကိုအသုံးပြုမဲ့ညီကောင်မောင်နှမများအတွက်ပေါ့နော်ဒီ YouTube channel မှာဆိုရင်ကျွန်တော်ဒီ Adobe After Effects နဲ့ပတ်သက်ပြီးတော့သင်ခန်းစာအပေါင်းများစွာကိုတင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုအလေးတစ်ခေါက်တော့ကြည့်မယ်နော်ကဲဒါဆိုရင်တော့ဒီ MITDC ရန်ကုန်ဆိုပြီးတော့ YouTube channel မှာရိုက်ချလိုက်ပေါ့နော် MITDC အဲ့လိုဆိုရင်ဒီ page ဒီ YouTube လိပ်စာလေးနဲ့ပေါ့နော်ဒါလေးကတက်လာမယ်တက်လာလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ playlist ဆိုတာရှိပါတယ်အဲ့ဒီ playlist ထဲမှာဝင်ပြီးတော့လေ့လာမယ် playlist ထဲမှာဆိုရင်ဒီမှာဆိုရင် Adobe After Effects CC 2020ပါဒါကတော့ဟိုပါပေါ့နော် Windows 8.1 ဒါကွန်ပျူတာအခြေခံသင်ခန်းစာလေးတွေဒီဘက်မှာဆိုရင်ဒါ DaVinci Resolve ပေါ့နော် DaVinci Resolve playlist ရှိမယ်နောက်ပြီးတော့Microsoft Access ဆိုပြီးတော့ဒီမှာအများကြီးကျွန်တော်တင်ပေးထားတယ်ဗီဒီယိုသင်ခန်းစာပေါင်းကျွန်တော်တို့သင်ထဲမှာ MITDC ရန်ကုန်သင်ထဲမှာသင်ပေးနေတဲ့သင်ခန်းစာတွေကို YouTube မှာနေပြီးတော့ပေါ့နော်အကုန်လုံးအခါမဲ့ဖြန့်ဝေပေးထားတာဖြစ်ပါတယ်ကျွန်တော်စီမှာတင်နေလာမတက်နိုင်တဲ့ညီကောင်မောင်နှမတွေကတော့ဒီYouTube channel မှာတွားပြီးတော့ဟိုဟာလုပ်ပေးလို့ရတာပေါ့နော်လေးလာလို့ရတယ်ဒါဆိုရင်ကျွန်တော်စီမှာတင်နေလာတဲ့တာနဲ့အတူတူပဲဖြစ်မှာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ Adobe After Effects lesson သင်ခန်းစာ user interface အကြောင်းကိုကျွန်တော်အသေးစိတ်ဒီနေရာမှာရှင်းပြပေးတော့မှာဖြစ်ပါတယ်user interface ဆိုတာကျွန်တော်တို့အခုဒီမှာမြင်တွေ့နေရတဲ့ဟာကို user interface လို့ခေါ်တယ်ဒီအပေါ်ဘားတဲ့ကတော့ title bar လို့ခေါ်မယ် title bar ဒါကြတော့ menu bar လို့လည်းခေါ်မယ်နော် menu bar ဒါလေးတွေက file menu edit ဒါလေးက menu လေးတွေပေါ့နော်ပြီးရင်ဒါလေးကတော့ 2 bar ပါ2 bar ပေါ်မှာတင်ထားတာကတော့2တစ်ခုချင်းစီကိုကျွန်တော်တို့တွေဟိုပါပေါ့နော်အသုံးပြုနည်းတွေကိုလည်းနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒါကြတော့ selection 2ဒါကြတော့ hand 2 zoom 2 rotation 2သူက2တစ်ခုပေါ်မှာတင်လိုက်လို့ရှိရင်သူကrotation 2တစ်ခုပေါ်မှာတင်လိုက်လို့ရှိရင်သူကစာလေးပေါ်လာနေမယ်နော် unify camera 2ဒါကြတော့ pan behind 2လို့လည်းခေါ်တယ် anchor point 2လို့လည်းခေါ်ပါတယ်ဒါကြတော့ rectangle 2 pan 2ဒါ horizontal type 2နော်သူရဲ့ shortcut တွေကလည်းသူ့အတူပေါ်ပါတယ်တခါတည်း V ဆိုရင် selection 2ရောက်တော့မယ် V နော်ကဲဒီဘက်ကျတော့ H ကိုနှိပ်လိုက်တာနဲ့ hand 2ဆိုပြီးတော့သူကဒီမှာအပြာရောင်လေးနဲ့ပြပေးတာပေါ့နော်ဒါကြတော့ zoom 2 Z ကိုနှိပ်လိုက်တာနဲ့ zoom 2 Z ပေါ့နော်zoom 2ကိုရောက်တော့မယ်နောက်ထပ်တစ်ခုကဒီဘက်မှာ rotation 2ဆိုရင် W ကိုနှိပ်လိုက်လို့ရှိရင် rotation 2ရောက်တော့မယ်ဒီဘက်မှာကျတော့ camera C ကိုနှိပ်လိုက်တာနဲ့သူက camera 2ကိုရောက်တော့မယ် keyboard ပေါ်က C ကိုနှိပ်လိုက်ပေါ့နော်ဒါဆိုရင် camera 2ရောက်တော့မယ်ဒါကတော့ pan behind 2လေးခေါ်တယ် anchor point 2လို့လည်းခေါ်တယ် keyboard ပေါ်ဆိုရင်တော့ Y နှိပ်ပေးရပါတယ်အဲဆိုရင် anchor point 2ကိုရောက်တော့မယ်rectangle 2ကတော့ Q ပါ rectangle 2Q ကိုနှိပ်လိုက်တာနဲ့ rectangle 2ကိုရောက်တော့မယ်ပြီးရင်ဒီဘက်မှာကျတော့ pan 2ဆိုတာ keyboard ပေါ်က G ကိုနှိပ်ပေးရပါတယ် pan 2 T ကတော့ control T ပါ control T ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီ Adobe After ဘက်မှာစာရေးလို့ရပါတယ်နောက်ထပ်တစ်ခုကဒီဘက်မှာကျတော့ brush 2ပါ brush 2ကbrush ဟိုပါဘောနော်ပုံဆွဲတဲ့နေရာမှာအသုံးပြုပါတယ်ဒါကကြတော့ column stamp 2ပါ brush 2ကတော့ keyboard ပေါ်က control B ကိုနှိပ်လိုက်လို့ရှိရင် brush 2ကိုရောက်ပါတယ်နောက်ပြီးတော့ဒါကြတော့ column stamp 2က control B ပါcontrol Bနောက်ထပ်တစ်ခုကဒီမှာ control B ဆိုပြီးတော့2မျိုးသူကဒါလေး control B brush 2ဒါလေး brush 2ထဲမှာပါပါတယ်control B ပါ control B နောက်ထပ် control B နှိပ်လို့ရှိရင်နောက်ထပ်ဒီဘက်မှာ eraser 2ကိုရောက်တော့ပါတယ် eraser 2လည်း control B ပါသူကဒီအုပ်စုကြတော့ဗာလဲဆိုဟိုဟာ brush အုပ်စုပေါ့နော်ဒီ painting အုပ်စုလို့ခေါ်ပါတယ်brush 2ရယ် column stamp 2ရယ် column stamp 2ဆိုတာအစားထိုးတာပါ Photoshop သုံးတဲ့ညီကောင်မောင်နှမတွေကတော့သိထားပြီးသားပါနော် column stamp 2ကို brush 2ကလည်းသိထားပြီးသားလို့ eraser 2ကလည်းသိထားပြီးသားလို့ထင်ပါတယ်နောက်ထပ်တစ်ခုကဒီဘက်မှာ
roto brush 2ပါ roto brush 2က order ရဲ့ w ရဲ့နှိပ်လိုက်လို့ရှိရင် roto brush 2ကိုရောက်ပါတယ်နောက်ထပ်ဒီဘက်က2ကတော့ control p ပါpuppet puppet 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 position paint 2လို့ခေါ်ပါတယ်နော်ဒါလေးတွေကလည်း Photoshop သုံးတဲ့ညီကောင်မောင်နှမတွေကြတော့တီးပြီးသားပါpuppet web 2ဆိုပြီးတော့နော်ဒီကောင်ဒီ Adobe After ဘက်မှာကြတော့ puppet position paint 2လို့ခေါ်ပါတယ်နော် control p ပါ control ရဲ့ p ရဲ့ကိုနှိပ်လိုက်လို့ရှိရင်တော့အဲ့ဒီ2ကိုရောက်တော့မှာပေါ့နော်နောက်ဒီဘက်မှာကြတော့ order w order w shortcut လေးတွေရထားပါမယ်control b control b ဆိုရင် brush 2ရောက်တော့တယ်နောက်ထပ် control b ဆိုရင်နောက်ထပ် clone stand 2ရောက်တော့တယ်နောက်ထပ် control b ဆိုရင် eraser 2ကိုရောက်တော့မယ် shortcut လေးတွေကိုအကုန်လုံးရထားမှတားလဲကျွန်တော်တို့ဒီ animation ပေါ့နော် video တိုင်ဝင်လှူရှားမှုတွေ motion graphic design တွေဖန်တီးတဲ့အခါမှာအဆင်ပြေမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီ tool လေးတွေအကြောင်းကိုဟိုပါပေါ့နော်ဟို shortcut လေးတွေကိုအရင်ဆုံးရအောင်ကြက်ထားပေါ့နော်နောက်ပြီးမှကျွန်တော်တို့ဒီ tool လေးတွေအလွယ်ရတော့ဆိုရင်နောက်ထပ် video သင်ခန်းစာတွေမှာဟိုအသေးစိတ်ဒီ tool အကြောင်းတွေကိုလည်းရှင်းပြပေးတော့မှာဖြစ်ပါတယ်နော်ကဲဒါဆိုရင်အခုဒီ tool လေးတွေကိုခေါ်တက်လိမ့်မယ်လို့ထင်ပါတယ်နော်နောက်ထပ်တစ်ခုကဒီ user interface မှာကျွန်တော်တို့ color တွေ change သုံးလို့ရတယ် edit ကနေပြီးတော့ preferences မှာ appearance ဆိုတာရှိပါတယ် appearance ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီလိုမျိုးဒီ appearance ကို change ပါမယ်ဒါကကြတော့အရင် version တွေတုန်းကပေါ့နော်ဒီလိုမျိုးအယောင်ကိုရရှိမှဖြစ်ပါတယ်အခုနောက်ပိုင်း CC မှာကြတော့ဒီလိုမျိုးပဲလာပါတယ်သူကမျက်လုံးကိုအေးစေတယ်အနက်ရောင် background gray အနက်ရောင်ပေါ့နော် light dark အနေထားနဲ့သူကနေပြီးတော့ဒီ user interface ကိုထားပေးတယ်ကိုက light လိုချင်တယ်ဆိုရင်ဒီလိုမျိုးရတယ်ပြီးရင် default အနေနဲ့ကြတော့သူကဒီလိုမျိုးလာတယ်ကိုကဒီလိုမျိုးသုံးမယ်ဒီလိုမျိုးသုံးမယ် lighter darker default ဆိုပြီးတော့အသုံးပြုလို့ရပါတယ်အဲ့ဒါကြတော့ကျွန်တော်ဒီအနေအထားတွေပြောင်းသုံးတဲ့ဟာတွေပေါ့နော်ကိုမျက်လုံးနဲ့အဆင်ပြေမယ့်ဟာတွေကိုဒီမှာယူသုံးလို့ရပါတယ်default ထားလိုက်ပါမယ်နော်ကြည့်တာဆိုရင် okay ပေးလိုက်လို့ရှိရင်ရပါပြီနောက်ထပ်တစ်ခုကကျွန်တော်ဒီ Adobe After ဘက်ကအသုံးပြုနေတဲ့အခါမှာမှားနိုင်မိတဲ့ကဏ္ဍတွေဒီဘက်ကကြတော့ project panel project panel လို့ခေါ်ပါတယ်အဲ့ project panel မှာဆိုရင် effect controls panel ဆိုပြီးတော့လေးရှိပါတယ်ဒါကြတော့ effect control panel ပါeffect control panel ကိုပိတ်လိုက်မယ်နောက်ဒီမှာ project panel ပါ project ရှိပါတယ် project အဲ့ဒါကိုclose panel လောက်လိုက်လို့ရှိရင် project panel ကလည်းပိတ်တော့ပါတယ်ဒါကြတော့ conversation monitor နော် monitor preview လို့ခေါ်ပါတယ်နော် monitor ကဒီမှာ monitor 1 monitor ပေါ့နော်အဲ့ဒါကိုကျွန်တော်တို့က view နှစ်ခုနဲ့ကြည့်မယ်၄ခုနဲ့ကြည့်မယ်ဆိုရင်ဒီလိုမျိုးကြည့်လို့ရပါတယ်ဒီမှာ view တစ်ခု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 ဒါကကြတော့ main monitor ပါနော်ဒါကြတော့ view 4 view နဲ့ကြည့်တာပေါ့နော်နောက်ထပ်တစ်ခုက view တွေအများကြီးရှိပါတယ်1 view ရှိမယ်1 view 2 horizontal view ဆိုရင်ဒီဘက်တစ်ခုချိန်ပြီးတော့အလုပ်လုပ်တဲ့အခါမှာသုံးပါတယ်နောက်ပြီးတော့2 vertical 2 view vertical ပြီးရင်4 view ပါ4 views left 4 views left မှာဒီဘယ်ဖက်မှာ view 3ခုထားပြီးတော့ဒီဘက်မှာ main view တစ်ခုရှိတယ်နော်ပြီးရင်နောက်4 views right ဒီလိုပုံစံမျိုးသုံးလို့ရတယ်နောက်ထပ်တစ်ခုက4 views top အပေါ်မှာ4ခုအောက်မှာတစ်ခုအပေါ်မှာ3ခုအောက်မှာတစ်ခုသုံးမယ်4 views top 4 views bottom ဆိုပြီးတော့ကိုလိုချင်တဲ့အနေအထားလေးတွေကိုအသုံးပြုလို့ရပါတယ်နော်ပြီးမှပဲမိမိဘေးနေရာမှာလုပ်ဖို့လိုအပ်တဲ့ဆိုတဲ့ဟာလေးဟောဒါ 3D ကဏ္ဍတွေမှာတော့တော်တော်လေးအသုံးပြုတာများပါတယ်ဒီလိုပုံစံမျိုးတွေနော်ပုံမှန်အနေအထားဆိုရင်တော့တိတ်တော့မလိုအပ်ပါဘူးနော်ဒါမဲ့ view လေးတွေကိုပုံမှန်ပုံစံအမျိုးစုံနဲ့ကြည့်ချင်တယ်ဆိုရင်ဒီနေရာလေးမှာလာကြည့်လို့ရပါတယ်နော် view ဒါကြတော့ edit camera ပါ edit camera ရှိတယ် front လေးရှိမယ် view ကို 1 view ပေါ်တော့လာမယ်နော်ဒါ front left view ဒါ camera ထင်မှပဲသူကပေါ်တာပါနော်front
active camera ထားပါမယ် active camera ပြီးရင် resolution အနေနဲ့ full ပါ full ထားမယ်ကိုစက်ကအားနည်းတယ်ဆိုရင်စက်အားနည်းတယ်ပေါ့နော် system အားနည်းတယ်ဆိုရင်တော့အလုပ်လုပ်တဲ့အခါမှာ that နဲ့လုပ်ပေးရမှာဖြစ်ပါတယ် that နဲ့လုပ်လို့ရှိရင်တော့နည်းနည်းဝါတယ်ဖုန်းနဲ့လုံးမယ်ဆိုရင်ဖုန်းနဲ့နေပြီးတော့ကျွန်တော်တို့အလုပ်လုပ်မယ်ဆိုရင်တော့နည်းနည်းဟိုအကြည့်ပေါ့နော်သူအကြည့်ဆုံးပေါ့နော်သူရဲ့ original အရေးအသေးကိုရပါတယ်ဒါကြတော့ resolution ကို short ပြီးတော့လုပ်တာပါ quarter နော် quarter ဆိုတာ၄ပုံတစ်ပုံပါ that ဆိုတာ၃ပုံတစ်ပုံ half ဆိုတာဒီ resolution တစ်ဝက်ကို short ချခြင်းဖြစ်ပါတယ်နော်ပြီးရင်တော့ဒီဘက်မှာ full ဆိုတာကတော့အပြည့်ပေါ့နော်full ဆိုတာအပြည့်ပြီးရင်တော့ကျွန်တော်တို့နောက်ထပ်ဒီ view တွေကိုလေးတီးတော့ရပေါ့နော်နောက်ဒီဘက်မှာရှိတာက show channel or color management setting ပါအဲ့မှာRGB color ဆိုတာပုံမှန်လူတယောက်အနေထားကိုမြင်တွေ့ရတာပေါ့red ဆိုတာအနီရောင်တိတဲ့ green ရယ် blue ရယ် alpha ရယ် RGB stripe ရယ်ဆိုပြီးတော့ရှိပါတယ် RGB နဲ့သုံးပါတယ်ကိုလိုတဲ့အခါကျတော့ red ရယ် green ရယ် blue ရယ်ဆိုပြီးတော့ပြောင်းသုံးပါပြီးရင်နောက်ထပ်တစ်ခုကဒီဘက်မှာဒါကြတော့ toggle mask and shape visibility နောက်ဒါကြတော့ဥပမာဒီလိုမျိုးအကြီးဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ fit နှိပ်ပေးလို့ရပါတယ်နော်အဲ့လိုဆိုရင်ဒီလို quality အနေထားဖြစ်တော့မှာပေါ့နော်ပြီးရင်နောက်ထပ်ဘာတွေရှိသေးလဲဆိုဒီ composition monitor ပေါ့နော် preview monitor ကပျောက်တော့ခင်မှာမှားနိုင်မိတော့မယ်ဆိုရင်ဒီလိုမျိုးဖြစ်တော့လိမ့်မယ် new composition အသစ်အနေထားကိုရောက်တော့ဒါလေးကိုလည်းကျွန်တော်တို့ကပိတ်လိုက်တယ်ဆိုပါမယ်နော်ပိတ်လိုက်တယ်ကဲဒါဆိုရင်ဒီမှာ2 bar ပေါ့နော်အခုဆိုရင်တော့2 bar ရှိနေသေးတယ်အဲ့ဒီ2 bar ကိုကျွန်တော်တို့က control win နဲ့နေပြီးတော့ပိတ်လိုက်တယ်control win နဲ့ control win ကိုမှားနိုင်မိတယ်မှားနိုင်မိတဲ့အခါကျတော့2 bar အကုန်လုံးပျောက်သွားအဲ့လိုမျိုးတွေဖြစ်လာခဲ့ရင်ဖြစ်ရှင်းတဲ့နည်းလေးကိုလည်းကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်နော်ဒီနေရာမှာ preview တွေကိုလည်းပိတ်လိုက်တယ်အကုန်လုံးပိတ်လိုက်တယ်ဒါလေးကိုလည်းပိတ်လိုက်တယ်ဒါလေးကိုလည်းပိတ်လိုက်တယ်အကုန်လုံးကိုပိတ်မယ်ဒါလေးကိုလည်းပိတ်လိုက်မယ်ဒီက paint ဆိုတာကိုလည်းပိတ်လိုက်မယ်ပိတ်သွားအဲ့လိုဆိုရင် Adobe After Effects ပုံစံကဒီလိုမျိုးဖြစ်သွားမယ်ဒါဆိုရင်ဘာမှမကျင်တော့ဘူးပေါ့နော်ဒါပေမဲ့ပူစရာမလိုပါဘူးကျွန်တော်တို့အဓိကနံပါတ် control ရဲ့ win ရကိုရပေးရမှာcontrol ရဲ့ win ရကိုအလွတ်ရထားမှာပေါ့နော် control win ဟုတ်ပြီ control win ရလာပြီဆိုရင် control win ကိုနှိပ်လိုက်ပြီဆိုရင်ဒီနေရာမှာstandard ရှိမယ်reset to save layout ရှိမယ် reset to save layout ဒါဆိုရင်သူအနေထားမူလားအနေထားကိုပြန်ရောက်တော့တာဖြစ်ပါတယ်နော်ဒါဆိုရင်မှားနိုင်မိတဲ့အကြောင်းအရာလေးတွေကိုပြင်တယ်မယ်လို့ထင်ပါတယ်နော်နောက်ထပ်ဒီထားမှာဒီဘက်မှာကြတော့effects and preset ပေါ့နော် effects and preset ကိုကမှားနိုင်မိတယ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့တွေ window ကနေပြီးတော့ effects and preset ဆိုပြီးတော့ keyboard ပါဆိုရင် control 5ကိုနှိပ်ပြီးတော့ပြန်ယူလို့ရပါတယ် control 5ပေါ့နော်ကျန်တဲ့ဟာတွေလည်းဒီလိုပါပဲအဓိကကျွန်တော်တို့တည်ထားမှာကဒီ tool လေးတွေအကြောင်းတွေကို shortcut ရထားမယ်ဥပမာဆိုရပါစို့နော်ဒီကျွန်တော်ဒီ mouse ကဒီနေရာမှာရှိနေတယ် mouse ကဒီနေရာမှာရှိနေတယ်ကျွန်တော်စာရိုက်ဖို့လိုအပ်တယ်ဆိုရင် control ရဲ့ T ကိုနှိပ်ပေးလိုက်လို့ရှိရင်ဒီနေရာရောက်တော့တယ်သူကအဲ့ခါမှာကျွန်တော်တို့လိုချင်တဲ့စာကိုရိုက်လို့ရမှာဖြစ်ပါတယ်နော် MITDC ရန်ကုန် online university UNIVRSIPY university ဒါဆိုရင်ကျွန်တော်တို့အဲ့ဒါကျွန်တော်တို့ရဲ့သင်တန်းကျောင်းပေါ့နော်MITDC ရန်ကုန် online university ဆိုပြီးတော့YouTube မှာရိုက်ရှာလို့ရပါတယ်နော် YouTube မှာရိုက်ရှာလို့ရှိရင် MITDC ရန်ကုန်လို့ရိုက်ရှာလိုက်တာနဲ့သူကတခါတည်းပေါ်မှာဖြစ်ပါတယ်နော်ကျွန်တော်ဒီမှာနမူနာရှာကြည့်ပါမယ် MITDC ရန်ကုန်ရန်ကုန်ရိုက်ရှာလိုက်တာနဲ့ဒီနေရာမှာYouTube မှာတခါတည်းတက်လာမှာဖြစ်ပါတယ်နော် MITDC ရန်ကုန် online university ဗီဒီယိုပေါင်းကကျွန်တော်သင်ခန်းစာပေါင်းက938ဗီဒီယိုတင်ပေးထားပါတယ်subscriber ကြတော့152 subscriber ပေါ့နော်တိတ်မကြသေးပါဘူးဒီဟိုပါကိုကျွန်တော်ဖွင့်ထားတာပေါ့နော်အများကြီးရှိပါတယ်သင်ခန်းစာတွေကတော့
MITDC ရန်ကုန် online university ကိုဝင်လိုက်လို့ရှိရင်ဒီနေရာရောက်တော့မယ်ဒါဆိုရင်ဒီမှာ home ပေါ့နော် home မှာလည်းသူကသူဗီဒီယိုတွေရှိနေမယ်ဗီဒီယိုထည့်ကိုဝင်လိုက်မယ်ဆိုရင်တော့အများကြီးဗီဒီယိုပေါင်း930ကျော်ကိုဒီမှာpage တစ်ခုပြီးတစ်ခုဒီမှာအကုန်လုံးကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့ဒီမှာမှကျွန်တော်တို့ဒီ Adobe After Effects နဲ့ပတ်သက်ပြီးတော့၎င်းနောက်ပြီးတော့ဒီပေါ့နော်page maker နဲ့တော့၎င်းနောက်ပြီးတော့ Adobe Photoshop နဲ့တော့၎င်းသင်ခန်းစာပေါင်းများစွာကိုတင်ပေးထားပါတယ်PowerPoint နဲ့ပတ်သက်ပြီးတော့၎င်း Microsoft Word နဲ့ပတ်သက်ပြီးတော့၎င်း Excel နဲ့ပတ်သက်ပြီးတော့၎င်းအကောင်လုံးကိုတင်ပေးထားတာဖြစ်ပါတယ်เนาะဒီမှာမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတော့ကွန်ပျူတာဝါသနာရှင်တွေပေါ့နော်ဒီကျွန်တော်တို့ရဲ့ YouTube channel မှာကွန်ပျူတာဘာသာရပ်ပေါင်းများစွာကိုfree လေ့လာခွင့်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နှစ်သက်ဆိုရင်တော့ like comment and share များဖြင့်အားပေးနိုင်ပါတယ် MITDC ရန်ကုန် online university ကိုလည်း subscribe လုပ်ထားဖို့မမေ့ပါနဲ့เนาะအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာကျွန်တော်ရဲ့ YouTube မှာဆုံတွေ့ကြရအောင်အားလုံးပဲကျေးဇူးတင်ပါတယ် bye bye